အားလုံးပဲမင်္ဂလာပါဒီ season လေးကတော့ကျွန်တော်တို့နိုင်နဲ့ပေါ့နော်အချိန်နဲ့လောက်ပြပါပေါ့နော်48နာရီတွင်ပေါ့နော်24နာရီဆိုရင်ဒီနေ့လေးအချိန်ပါဖြစ်တော့48နာရီတွင်ကိုယ့်စီကိုဘလို့ပေါ့နော်တည်င်းကောင်းတယ်ဝင်လာမလဲဆိုတာကျွန်တော်တို့ကြည့်အောင်ပေါ့နော်48နာရီတွင်ဘလို့တည်င်းကောင်းတယ်ဝင်လာမလဲ48နာရီအတွင်းကတော့လေအမျိုးသမီးတဦးရှိကနေအကူအညီရတာတော့၎င်းဒါမှမဟုတ်ကိုပေါ့နော်ကြံကြီးထားတဲ့အလုပ်တစ်ခုကိုလောက်ထားတဲ့အလုပ်တစ်ခုကစီကနေပစ္စံနဲ့အလုံးလိုက်ခက်လက်ဝင်လာတာတော့၎င်းအဲ့ဒါလေးတွေတွေ့ရတယ်ဒီနေရာမှာလေအင်္ဂါသားသမီးတွေပါလာအင်္ဂါရဲ့အပြီးနောက်တစ်ခုကကြာတာပတိအင်္ဂါကြာတာပတိဗုဒ္ဓဟူပေါ့နော်အင်္ဂါဗုဒ္ဓဟူကြာတာပတိအင်္ဂါဗုဒ္ဓဟူကြာတာပတိသားသမီးတွေအတွက်ပေါ့နော်ပို့ပြီးတော့မြင်ရတယ်ပေါ့နော်ဒီနမိတ်အရာဆိုရင်ပေါ့နော်ငွေတွေအထောက်လိုက်အထိလိုက်ဝင်လာဖို့ရှိတယ်တဲ့လားမကြာမီ48နာရီအတွင်းမှာငွေချင်းနဲ့ပတ်သက်ပြီးတော့တည်င်းကောင်းချရတာမျိုးကိုမျိုးနေတဲ့အလုပ်တစ်ခုပေါ့နော်အဆင်ပြေသွားတာမျိုးဒါမှမဟုတ်တစ်ခုခုပါကိစ္စတစ်ခုခုနဲ့ပတ်သက်ပြီးတော့ကိုကစောက်မြုံနေတဲ့လူတွေပါလာပေါ့နော်ပါတယ်ဆိုရင်အောင်မြင်မယ်တည်င်းကောင်းချရမယ်အဆင်ပြေမယ်ဆိုတာတွေ့ရတယ်ပေါ့နော်ဒီမှာအပြင်အပတ်စံဝင်လာတဲ့အခါမှာအလှတစ်ခုခုလောက်ဖို့တော့လိုတယ်ဝင်လာတဲ့ပတ်စံကတည်မြင့်ချင်တဲ့ငွေတကယ်လို့ငွေဝင်လာတယ်ဆိုရင်ငွေဝင်လာတဲ့အခါမှာငွေချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အလှတစ်ခုခုလောက်တာမျိုးတွေလောက်တယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေလိမ့်မယ်တဲ့လားတကယ်လို့ငွေကဝင်လာတဲ့ဝင်ပြီးတော့ပြန်ထွက်တတ်တဲ့ကင်းရှိတယ်အဲ့တော့ပြန်ပြီးတော့မထွက်ချင်ဘူးဆိုရင်ကိုကပတ်စံ3သိန်းဝင်လာတယ်3သိန်းကနေ3000လောက်ကိုပေါ့နော်ဖုန်းကြီးကုတိုလောက်တာမျိုးပေါ့နော်တခုခုစွမ်းဆက်ပြီးတော့စွမ်းချက်ပြီးတော့တွားပြီးတော့ပေါ့နော်ကုတိုလောက်လိုက်တာမျိုးအဲ့လိုမျိုးလုပ်တယ်ဆိုတော့ပို့ပြီးတော့ငွေကပို့ပြီးတော့ပွားလာတာတော့လကောပို့ပြီးတော့ငွေမြေးတာတော့လကောအဲ့ဒါလေးတွေကြုံတွေ့ရမယ်ဆိုတာလေးတွေ့ရတယ်ပေါ့နော်ဒီမှာပို့ပြီးတော့မြင်းမယ်ဆိုတဲ့တဖို့တွေ့ရတယ်အဲ့တော့ဒီ season ကိုကြည့်နေတဲ့အထက်မှာကျွန်တော်တို့အင်္ဂါပေါ့နော်အင်္ဂါတော့ကြာတာပတေးတော့ဗုဒ္ဓဟူးပေါ့နော်အဲ့လိုနေနာတွေနဲ့စတဲ့နှမ်းမေတွေပေါ့နော်နေနာနဲ့စတဲ့နှမ်းမေလေးတွေပါတယ်နေနာတွေပါတယ်ဆိုရင်တော့48နာရီအတွင်းမှာတော့တိတိတတာကြီးကိုပေါ့နော်ဒီနေနာတွေကပို့ပြီးတော့ထူးခြားလိမ့်မယ်ပို့ပြီးတော့ထူးခြားမှုကိုပို့ပြီးတော့ရလိမ့်မယ်တိတိတတာကြီးကိုငွေတွေအထောက်လိုက်အထည်လိုက်ငွေဝင်လာတာတည်င်းစကားကောင်းတဲ့တည်င်းစကားစားရတာကိုလောက်ထားတဲ့အရာတခုကအောင်မြင်တာပေါ့အောင်မြင်တာလေးတွေတွေ့ရတယ်အဲ့တော့တကယ်လို့အဲ့လိုမျိုးတစ်ခုခုအောင်မြင်ခဲ့တယ်ရှိရဆိုရင်ကုသိုလ်လေးတစ်ခုလောက်လိုက်ပါအဲ့ဒါပို့ပြီးတော့ပေါ့နော်အလောက်ဒီညမှာကိုကအလောက်လျှောက်ထားတယ်အလောက်ရချင်တယ်ပေါ့နော်ရတယ်အဲ့အလောက်ကပို့ပြီးတော့တည်ငြိမ်ဖို့အတွက်အဲ့အလောက်ကပို့ပြီးတော့လက်စာကောင်းဖို့အတွက်လက်စာပို့ပြီးတော့ရဖို့အတွက်ရောက်ထူးကောင်းရဖို့အတွက်ပေါ့နော်နေရာကောင်းရဖို့အတွက်ကတော့ကျွန်တော်တို့ရက်လာတဲ့အလောက်ပုံရက်လာတဲ့အခါမှာပထမအဆုံးရလာတဲ့လက်စာတို့၎င်းပေါ့နော်ကျွန်တော်တို့10သိန်းရတယ်ဆိုရင်ကျွန်တော်တို့အနည်းဆုံးပေါ့နော်3သိန်းလောက်တော့၎င်း9000လောက်တော့၎င်းလှူပြီးတော့ပေါ့နော်ပြန်ပြီးတော့လှူလိုက်ပေါ့နော်အဲ့လိုမျိုးလုပ်တယ်ဆိုရင်ပို့ပြီးတော့ပစ္စံကလက်ထက်မှာမြင့်မယ်ပို့ပြီးတော့ပွားမယ်ပို့ပြီးတော့အဆင်ပြေမယ်ဆိုတာလေးတွေ့ရတယ်တည်င်းကောင်းလေးပေါ့နော်အဲ့တော့48နာရီအတွင်းမှာငွေတွေအထောက်လိုက်ထဲလိုက်ဝင်လာဖို့ကင်းရှိပါတယ်ကျေးဇူးတင်ပါတယ်